ချို့ဖွဲ့ဆိုရင်ဘုရားတန်တန်မာမာပဲဗျာပုံမှန်ဆိုသိရအဲ့ဒါကိုလုံးဝပျော့ခွေပြီးတော့ဒါလေးဘက်ထောက်သွားလုံးဝပလက်တွေလန်းမောင်ရက်တွေလဲအဲ့လိုမျိုးတွေအထိဖြစ်ပေါ့နော်သွားပြီးတအားမီဘလောက်လောင်လဲဆိုမိုင်း၄၅၀လောက်ဝေးတဲ့နေရာမီးလောင်တဲ့ဥစ္စာပြာဒီကြောက်ထုကျွန်တော်တို့နေနေတဲ့ကြောက်ထုလေစိတ်ပေါ်မှာပျာနေလာကြမင်္ဂလာပါဘုရားမင်္ဂလာပါဆရာမင်္ဂလာတော့မရှိဘူးပေါ့လေနော်မရှိဘူးမင်္ဂလာမရှိဘူးတန်မတရားမျိုးနယ်ထဲမှာပေါ့နော်စကစလေတကတည်းပြီးတော့ဂျက်ဖိုက်တာနှစ်စီးနဲ့ဟုတ်ဒါဘုံကျဲဘုံ7လုံးကျဲတာပေါင်900ဘုံ၄လုံးနဲ့ကျန်တဲ့ပေါင်200ဘုံ9လုံးပေါ့နော်7လုံးကျဲတာကိုကျွန်တော်တို့ပြည်သူလူထုတွေကရောက်80ကျော်ဒါဒါတော့ကနဦးပဲရှိသေးတယ်နော်ဟုတ်ဟိုရောက်80ကျော်3လစ်မေ့နေတာမျိုးပေါ့နော်ဒါဟိုဒါတို့ဒါတို့စိတ်ငွေစိတ်ငွေဘုံနေကျဲတာပေါ့နော်ဆားတာပေါ့ဟုတ်အဲ့ဟာဆရာရဲ့ဒါရုပ်ရုံမှာလောက်တာပေါ့နော်ရုပ်ရုံမှာလောက်တာဟိုဒေါ်လိုင်းတက်ဖွဲ့ကိုမနိုင်လို့ဟုတ်တယ်တကယ်မနိုင်လို့ဒီကောင်းနေအထိနာလို့ဒီလိုဟာမျိုးတွေကိုဒါအဆုံးပြုတ်ပြီးတိုက်ခိုက်တာပေါ့လေနော်ဒါရုပ်ရုံမှာလောက်တာအဲ့ဖြစ်စဉ်ဆိုရင်ဒါပြည်သူတွေကမူဝေအော့အန်နာရဖြစ်တယ်သတိလေးမေးမျောသွားရဖြစ်တယ်အဲပြီးရင်ဒေါ်လိုင်းတက်ဖွဲ့ကြီးလည်းထိတာပဲဒါပြည်သူကဲထုတ်ရတာရှိတယ်တဲထုတ်ရတာရှိတယ်အဲ့လိုချိန်မှာလည်းဒီဟာတွေကိုဒီလက္ခဏာတွေခံစားရတယ်ပေါ့နော်အဲ့ဟာနဲ့ပတ်သက်လို့လည်းဒါကျွန်တော်တို့ဒါရှေ့ပိုင်းနေမှာဆိုလဲဒီတော့သူကဒီတစ်ခါတည်းသုံးခဲ့တာမဟုတ်ဘူးဟုတ်ဘူးဟုတ်ရှေ့ပိုင်းနေမှာကျွန်တော်တို့ဒါအဲ့တုန်းကကျွန်တော်ကင်းပြီးနေကင်းပြီးနေမှာကင်းပြီးနေမှာလည်းကျွန်တော်တို့တော်တော်ဂျက်စစ်ကအဖွဲ့တွေနော်ဂျက်စစ်ကအဖွဲ့တွေဆိုလဲအဲ့လိုပဲရောင်းဝပြမူဝေအော့အန်ပြအတိစိတ်တွေလွတ်သွားတာဟုတ်တယ်လွတ်သွားတကယ်ခံစားရတဲ့ခံစားခဲ့ရတဲ့တော်လိုင်းတစ်ဖွဲ့နေလဲကျွန်တော်တွေ့ရတဲ့ခါမှာအဲ့ဟာပြန်ပြောပြတယ်ပေါ့နော်ပြန်ပြောပြတဲ့အချိန်မှာလူတွေကလုံးဝပျော့ဖက်ပြီးတော့ဘာမှမလုပ်နိုင်တော့ဘူးတချို့ဖွဲ့ဆိုရင်မရတန်တန်မာမာပဲဗျာပုံမှန်ဆိုသိရအဲ့ဒါကိုလုံးဝပျော့ခွေပြီးတော့ဒါလေးဘက်ထောက်သွားလုံးဝပလက်တွေလန်းမောင်ရက်တွေလဲအဲ့လိုမျိုးတွေအထိဖြစ်ပေါ့နော်သွားပြီးတော့တွဲခေါ်တယ်တွဲခေါ်တဲ့အချိန်မှာလည်းအဲ့တွားတွဲခေါ်တဲ့သူကထက်ထိအဲ့လိုမျိုးပုံစံမျိုးတွေအထိဖြစ်ပြီးတော့တော်တော်လေးကိုစိုးစိုးရွားရွားဖြစ်တာပေါ့နော်အဲ့အဲ့ဟာမျိုးတွေကသူကအငြင်းတန်းသုံးတာတော့လည်းမဟုတ်ဘူးဟုတ်ဘူးဒါကစောက်ကြည့်ရုပ်တယ်ဗျာသိရပြောရရင်လေဒီဟာကတားမြစ်ထားတဲ့ဟာဆိုတော့ကြာသူကဂျိုကြာဂျိုကြာလာတုံးနေဟုတ်တယ်ဘလို့နေရာမျိုးတွေမှာသွားတုံးလဲဆိုသူတို့အထိနာတဲ့နေရာမျိုးတွေအဲပြီးရင်ဒါသူတို့ဒီနေမျိုးများရအောင်ပြန်ယူမယ်ဆိုပြီးတော့လှုပ်ထားပါတယ်ဆိုတဲ့နေရာမျိုးတွေပေါ့နော်အဲသူတို့ဆုံးရှုံးလိုက်ရတဲ့အခါမှာအဲ့နေမျိုးကသူတို့အတွက်အရန်ကိုအသက်အမြအရေးကြီးပါတယ်ဆိုတဲ့နေရာမျိုးတွေကိုသူကတိုက်ခိုက်ခံရတာပဲဖြစ်ဖြစ်ပြန်ယူဖို့ကြိုးစားတာပဲဖြစ်အဲ့လိုဟာမျိုးတွေတုံးတာတွေ့ရတယ်ဟုတ်တယ်အကြောင်းကင်းဒီဘက်မှာလည်းတစ်ခါတွေ့ကြုံရတယ်နော်အဲ့လိုဟာမျိုးဒါတို့လမ်းဟိုပါပေါ့ဓာတ်ငွေဘုံတွေမဟုတ်ဘူးမီးလောင်ဘုံအဲဟုတ်တယ်ကြုံရင်လည်းမီးလောင်ဘုံမီးလောင်ဘုံတုံးတယ်ပေါ့နော်နောက်တစ်ခုကကက်စတာတို့ကလစတာကလစတာတို့တော့နောက်တစ်ခုကဟိုပါပေါ့control guided ဘုံတို့အမျိုးမျိုးအဲ့ခုနကကျွန်တော်ဟိုဒီအမှန်းကြည့်တာပေါ့နော်ဒါအရင်တော့ကျွန်တော်တို့ဟိုကပ္ပစာထုတ်တဲ့ DI ဘုံ DI ဘုံတွေတုံးတဲ့အပြင်ခုနနိုင်ငံခြားဖြစ်တဲ့ကျွန်တော်တို့တရုတ်တို့ရုရှားတို့ကလာတဲ့ဥစ္စာတွေကိုတကယ်အရေးကြီးပြီးလာဟေးဆိုရင်ထုတ်တုံးတယ်ပေါ့နော်ထုတ်တုံးလို့ရှိတယ်ပါမီးလောင်ဘုံကျွန်တော်ဘယ်တော့ကကြုံခဲ့ဘူးလဲဆိုတော့2019ပေါ့2019ကျွန်တော်ကြောက်ထုတ်လေစိတ်ကိုဒါပူမဟိုပါလေစီကားနဲ့လိုက်သွားတဲ့အချိန်ပူမလေစိတ်ဟိုပါ sorry ကြောက်ထုတ်လေစိတ်ရောက်တဲ့အချိန်ပါဒါကြောက်ထုတ်လေစိတ်မှာရှိတဲ့ K8 လေးစီးပေါ့ K8 လေးစီးကတော့ဒါ flight line မှာထိုးထားတာ K8 လေးစီးတော့မှဟိုတက်လို့မရတဲ့အဖြစ်မျိုးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမကွေးလေတဲ့စကန်ဌာနချုပ်ကနေပြီးတော့ mid 29လို့ S7 လို့နေဒါရခိုင်ပြည်နယ်ကိုသွားပြီးမီးလောင်ဘုံတွေကျဲတာကျဲတဲ့အချိန်ကျတော့ဒီရခိုင်ရိုးမှဖြစ်တဲ့အတွက်ကြောင့်တောထူတဲ့အတွက်ကြောင့်မီးလောင်တာပေါ့နော်မီးတအားမီးဘလောက်လောင်လဲဆိုမိုင်း၄၅၀လောက်ဝေးတဲ့နေရာမီးလောင်တဲ့ဥစ္စာပြာဒီကြောက်ထုကျွန်တော်တို့နေနေတဲ့ကြောက်ထုလေစိတ်ပေါ်မှာပျာနေလာကြကျွန်တော်တို့ခေါင်းနေပေါ်မှာဆိုဒါပျာနေဖွေးခေါင်းကွင်းတစ်ခုလုံးကလည်းဟိုလုံးဝမီးခိုးနေနေလုံးဝပိတ်နေမဲမောင်ပြီးတော့ကြောက်ထုကလေဒီ K8 တို့ဟို CH3 တို့တစည်းမှတက်လို့မရไอ้มีโก้เลยจ้ะไอ้มีโก้เลยจ้ะเป่งเลยอ่ะน้องอ่ะด่ากวนปัดๆเลยสอลงมาไม่เห็นอ่ะอ๋อไอ้มาไพลอเนี่ยดี K8 ครูฤเนี่ยด่าตัวดีเลียนนี่ออกมาก๊อกตุ๊กเลยถ่ายภิ้วส่องเลยอ่ะสินเต้นส่องนี่แหละโดยมั้ยด่าจ๊อกทุ๊กเลยไส้แกลงมาตัดไม่ได้หรอกไอ้ตัวนั้นมีหลองบ่โหไส้ใจต้องเลยอ่ะวะเนาะดีไอ้ K8 เลียนออกมามาคุณน่ะโล K8 เนี่ยปะตัดเนี่ยคุณน่ะโลจีโด
bono, I dance the fly lima, nebu yam away. I don't know, you chat have your Iboma. The pylon at Kruria sent the time sound. General Rodakuna lazy bounce a car armor. The child who lays a girl who Gwenby is your mamma machido. Cigar armor, alumu, time sound, alumu, junk gave up. Damilam won't don't as well, eh? I jama. The pylon gay pylon of Bianpio Biama General Tia. The guest also go out here. Dazule dam. Lumusan and Lenever, Lumusan, Bibles of Milombo, the long Jesha like this, we into Ainama Shimia, the Bene, Harina, Golong, Longa, Me, Long, Chow, Two, a being the Missy Lori Jesse, a beer, the Doyen Lysani Valley, to help by Winnie and Dogas, Dogos, who are Pizzo, a being general, the Pizuli, to a level, no, the Total Lego, Suya and Itali, yes, I had it, Lenem Yuribono, Mazura. ผมว่าจ้าไอ้พี่ก็กล้วยว่าอย่างนี้ไม่เข้าตัวมีบาเหล่านั้นโอ้มีบาเหล่านั้นจ้ะไอ้นั้นมาชื่อเมียโอ้เองนี่บาเรียสอ่ะอกลงมีหลองเป็ดซีเป็นคุณน่ะรู้แต่ตัวนี้บาเรียสอ่ะเป็ดซีเป็นตาปีตัวนี้ปีอ่ะลอยอะไรเข้ามาเลยทุกคราวเดียวอ๋อแล้วมีหลองนี่แหละหาไอ้เสียงอ่ะใช่จ้าว่าพี่พูดอะไรรู้ได้สุดที่เลยเดี๋ยวมีเปล่าดอกมาเป็นอะไรสุดแล้วหาไม่ว่าเนาะไอ้คุณรู้มีดอกไม้งาเสร็จแล้วคุยเรื่องนี้ก็เล
ဘလောက်ဟိုရက်ဆက်ရုံမာလဲဆိုတော့ဒီထက်ရုံမာမဲ့ဟာတွေလဲလောက်အောင်မှာပဲနေတက်ကဖြစ်နိုင်လို့ရှိရင်ကျွန်တော်တို့ကဒီသူတို့လက်ထဲမှာနျူကလ িয়ার ဘုံးတွေပါတယ်မရှိသေးလို့ရှိရင်အောင်ကျင်းကျင်းပါကျွန်တော်တို့ဘလောက်ထိရှုံမာလဲဆိုတော့အဲနောက်တစ်ခုကဘာကြောင့်လဲလေတက်ကမိနစ်ပိုင်းတွင်တယ်ဟိုပြည်သူတွေရဲ့ OA စီစိန်ကလုံးပေါ်ပြတ်သွားအောင်ကိုဖြစ်စည်းပြတ်ပြည်သူတွေဒုက္ခရောက်အောင်เนาะရဲရဲဆက်ဆက်ကိုခုနောက်မီးလောင်ဘုံတို့စိတ်ငွေဘုံတို့ဟုတ်တယ်ဒါသုံးပါပဲဗောနော်ရှေ့လျှောက်ဒီလေတက်ကသုံးမယ်လို့တော့ကျွန်တော်တော့မြင်အောင်ဗောပြင်တာအခု cluster တွေဗောနော် cluster ဆိုလဲဒါတကယ်ပြောရင်အဲဒါတားမြစ်ထားတဲ့ဟာပဲဗောနော်ဟုတ်တယ်ဘာလို့လဲဆိုတော့ तू ကဟိုခိုက်တဲ့ဘုံတွေဘာတွေရမှာဆက်ရတလုံးနဲ့လာပြီးတော့ပြစ်မှတ်ကိုထိသွားလို့ကွဲသွားတယ်ပြီးသွားတယ်လောက်အဲ့ cluster ကြအဲ့လိုမဟုတ်လေဆရာလေးပေါ်မှာနေသူကခွဲထုတ်လိုက်တယ်ထဲထဲမှာပါတဲ့ဘုံသေးလေးကအကုန်လုံးလွင့်ပြန်ပြီးတော့ပွားစာတက်နေအောင်သူကကျဲချဖြစ်တာဟုတ်တယ်ဟုတ်တယ်ဟိုအများကြီးလေတည်းရမလားအများကြီးကျဲချပြလိုက်တဲ့ဟာမျိုးကအောက်မှာရှိတဲ့ဟာအကုန်လုံးဘောအဲ့လိုမျိုးကြီးပေါက်ကွဲတဲ့နေသားကြီးဖြစ်သွားတာဟုတ်အဲ့ကြတော့ပြစ်မှတ်တနေရာတည်းတည်းမဟုတ်ဘဲနဲ့သူက area တစ်ခုလုံးကိုပါသူကဖြည့်ဆည်းပြတဲ့ဟာမျိုးဟုတ်တယ်ဟုတ်တယ်ရှေ့ရောက်မှာနဲ့ဟုတ်တယ်ရောက်မှာပြီးရင်အဲ့ဒီဒီဘုံသေးလေးတွေကမကွဲဘူးဆိုရင်တော့မှသူကဒီအသက်ဝင်နေတော့ဟုတ်အဲ့နေရာမှာကြာသွားလို့မကွယ်ဘူးဆိုရင်တော့ချိန်ကြရင်ဒါမြေမျိုးမိုင်းပုံစံမျိုးပြန်ဖြစ်သွားတာဟုတ်တယ်အဲ့ဒါကျတော့ကျွန်တော်တို့ကဘာသတိထားရမလဲဆိုတော့ပြည်သူလူထုတော့တော်လိုင်းရဲဘော်တွေရောဒီလေတက်ရဲ့ရုံမာတဲ့တုံးတဲ့ဘုံတွေပေါ့ဘုံအမျိုးအစားပါအမျိုးအစားလဲသိကျင်တဲ့ဟိုပါပေါ့နော်ခုနကတပ်ပုံမှတ်တမ်းလို့ဟာမျိုးအခုဖြစ်တဲ့ဖြစ်စဉ်တွေမှာကြုံနေရတဲ့သူတွေနော်ဗီဒီယိုမှတ်တမ်းလို့ဟာမျိုးတကယ်ကျွန်တော်တို့ပြည်သူတွေမူးမေ့နေတဲ့ဟာတွေလူရောက်ရင်ဘလောက်မူးမေ့သွားတယ်ဆိုတဲ့တပ်ပုံမှတ်တမ်းတွေဗီဒီယိုမှတ်တမ်းတွေကိုဒါရှိုက်ထားပြီးတော့ကျွန်တော်တို့တကနိုင်ငံတကာခုံရုံးတွေမှာဒါတက်တည်ဖြစ်နေတော့ပြအောင်ပြရမယ်ပေါ့နော်ဒီထက်ရုံးမှာပတ်ဆက်တဲ့ဟာတွေမှန်တယ်ဗျာဘောတော့ဗီဒီယိုတပ်ပုံမှတ်တမ်းတွေယူထားဖို့လုံမယ်လို့တော့ကျွန်တော်အနေနဲ့မြင်တာဟုတ်တယ်ဆိုင်အဲပြီးတော့ကျတော့ဒါအခုဆိုရင်ကျွန်တော်သတိထားမယ်ဟာတွေရှိလာဟုတ်ဆိုတော့မင်းအွန်လိုင်းကသူကအဲသူဆုံးရှုံးလိုက်ရတဲ့နေမြေတွေမြို့တွေကိုသူပြန်ဖို့စူးစမ်းနေရရှိတယ်ဟုတ်တယ်အဲကြဒီလိုမျိုးဒါတားမြစ်ထားတဲ့ဟာတွေကိုတုံးပြီးတော့ယူလာတဲ့ယူလာတိုင်းနဲ့ဆိုတော့အနေထားမျိုးတွေဒါကျွန်တော်ကြိုတွေ့ထားရမယ်ဟုတ်တယ်ကြိုတွေ့ထားရအောင်ဟုတ်တယ်ဘာလို့လဲဆိုတော့ तू အခုဆိုရင်နေ့စဉ်နဲ့မြန်ဘုံကျင်းတယ်တရက်မှမပြတ်ဘူးဆရာဟုတ်တယ်ဟုတ်တယ်เนาะ तू ဆုံးရှုံးတဲ့မျိုးတွေအနောင်ချိုတီဘောကောက်ခိုင် ID လာရှိုးဟုတ်တယ်เนาะတောက်လျှောက်တောက်လျှောက် तू ကျဲတာကျဲတဲ့ဟာကိုမှ तू အခုဆိုရင် तू ကြွေးကြော်လာရရှိတယ် तू တို့ရဲ့ဒါဘုံမတွေဆိုလည်းပြောနေကြတယ်ငါတို့ကဒါကိုပြန်ယူတော့မှာပါညာ तू ဟာနဲ့ तू မြေပြင်မှာရသည်ရှိရှိမရသည်ရှိရှိအဲ့ဒါဝေဟင်ကနေလာပြီးတော့ဒါမျိုးဒုက္ခပေးရမျိုးတွေလုံနိုင်တယ်လို့ဒါကျွန်တော်ကတွက်ထားရတော့ဒါအဲ့အတွက်ကိုဒါအစိုးရအနေနဲ့ဥဆောင်သူတွေအနေနဲ့ကလည်းကာကွယ်ရမယ့်ဟာတွေဒါတို့ထုတ်ပြန်ထားရရှိတယ်အဲ့ဒါတို့ဘုံတွေဆိုရင်ဒါဘယ်လိုမျိုးကာကွယ်သင့်တယ်ရေစိုးဝင်းနဲ့ဘယ်လိုချက်ချင်းလက်ငင်းပေါ့နော်ဒါအရှင်ပြည်ဖို့အတွက်ကိုဒါမျိုးတွေလုံသင့်တယ်ဖြစ်နိုင်ရင်တော့ဒါကျွန်တော်က gas mask တွေလိုတာပေါ့နော်အဲ့ဒါမှမဟုတ်အဲ့လိုမရှိတဲ့နေရာတွေဆိုဘယ်လိုသုံးရမလဲအဲ့ဒါမျိုးပုံစံမျိုးလေးတွေဒါတနင်္လာလောက်လက်စကံဝင်မြထားရရှိတယ်အဲ့လိုဟာမျိုးလေးကိုလည်းဒါတွေးသမျှဒါတွေးတဲ့အဖွဲ့တွေရတယ်ပေါ့နော်ကိုနဲ့နီးဆက်တဲ့ပြည်သူလူထုပေါ်မှာပြန်ပြီးတော့မျှဝေပေးတာမျိုးတွေလုပ်တင်တယ်ပြီးတော့ဒါမီလောင်ဘုံနေရဲ့အနေဆိုလဲဒါကျွန်တော်လောက်ရမှာပဲဒါတွေကကြုံလာနိုင်တယ်ဘာဖြစ်လို့ဆိုတော့ဒီတောင်းစားတောက်လျှောက်ပြည်သူပေါ်မှာရွေးရုံပေါ်မှာလုပ်နေတာဟိုကြုံလာနိုင်တယ်ခုနကဘိုးကြီးကခုနကကျွန်တော်တို့ဒီခုလက်ရှိဟို CDN လောက်လာတဲ့ကျွန်တော်တို့လေတက်ကလက်နက်နဲ့ပတ်သက်တဲ့ CDN နေတော့မှတချို့မမြင်ဘူးတဲ့ဘုံမျိုးစားတွေရှိတယ်။ဟုတ်။ဟိုကျွန်တော်တို့ဆွေးနွေးတဲ့အခါမှာ
แต่ control ไกด์แต่ปงเนี่ยแค่ตัวเองเจเจต้องในวีลาวะเนาะจะอะไรเรามาแต่แล้วเนี่ยลิเดแล้วเนี่ยหัวว่าแล้วเนี่ยเสียใจเรามาตันเดียพิษปงสามอยู่อะไรจังคุณอะไรดับปงเป็นอะไรเงี้ยไม่เลยแต่ปงแจ้งเนี่ยตัวเองช่วยแจ้งพิซซี่มาคุยได้หายมาตันเดียพิจูบอยู่แต่จันโรว่าที่แกยัดเชื่อมาเป็นซองเชียวถ้าเรชาปงละได้ยุกับปงละสุดเราถ้าจะมาเตรียมละเดี๋ยวมาแต่ชิมาละเซนดีมาวะอันนี้ก็ตัวนี้ต้องพูดเรื่องอะไรคุณพ่อพี่เลยสักตัวตัวรู้จิลมิโอคุณพ่อพี่ได้เข้าตัวเราเซ็งมาบูเข้าใจพี่ดูเซ็งพี่ดูเซ็งบูอ่ะเอาก็ตัวนี้ต้องพูดเรื่องแล้วเนี่ยเช่นเช่นชาลิจ้าตัวคิมซายอยู่ยาดีละโอ้แต่ส่วนอะไรอะไรบ้างมาพี่อยู่ยาดีละถ้ามาไม่ใส่เนี่ยพี่ดูก็เลี้ยงเงี้ยเลยแต่จีจวยโอ้เลยชอบบ้างมาไม่ตีลายไปเนี่ยแต่สงสงอะไรอะไอ้ลูกหามอยู่ด้วยกูยังยินหนาเลยพี่ว่าจะดีลูกย่อยมามาแล้วอยากกองลาสุดเลยเสียมือเนี่ยปุ่นนาจีเลยแบบนี้ละไอ้จะไม่เอาอะไรเนี่ยแต่บางบ้านเนี่ยเราเชื่อพี่ว่าแต่เราว่าชีนี้กองเลยจะเราไม่ใช่บุตุยย่อยมามือเลยตุ้ดีเจ้าว่าแต่ขันสายไม่หายก่อนเนาะแต่เมื่อเล็ดล้มมาเราจะเอาลูกมีพี่ตัวเรียนยาดีตาก็พี่ตุ้ดีย้ายขั้วเขยเลยรู้ว่าใช่เลยย้ายชีเลยเนี่ยตอนลูกมีปู่เนี่ยลาเจเลยสุกเนี่ยว่าแต่จะเอาตัวเรียนพี่ตุ้ดีก็พี่ยาล้วยาเลยทั้งปียาเลยบางมาปาลามาไม่เข้าสิบปีชาวยาเลยปีอาจารย์คุณอาลุยโยกเอาเงินนักขันซ้ายยาเลยไอ้หายตัวกูเยี่ยบกูตานายแม่สิว่าพี่สี่เดือดรู้อะไรปีเยี่ยบแต่เสียชนายบุตรกูจะมาสาวชาวมูเลปีสานายเยขาเลยตอนนี้รู้อะไรสิเดี๋ยวเนาะตอนนี้ต้องพูดสุดเลยไอ้ลุงนิยามอยู่อันนี้ว่าชุดสกุลอะไรสิไอ้เอลซ่าก็เลยด่าเขยมาลงล้อมมูเลปีด่ามาพี่ส่งมูเลจังมูเลด่าสกุลอะไรสิเดี๋ยวก็เราพี่เว้ยดามีเป็นแต่เช่นเช่นนั้นบลูมาก็เช่นลุงมีเอาพี่แต่ดามันดีลุงมีโยงมาเลยหามีเรื่องลาวิสุรคามาจนเอาปากกาเลยตัวไลน์สุดยอดได้แต่รู้ว่าจะกำยาเราเนาะพี่เห็นตัวไลน์จะพูดอะไรคือว่าสไตล์บทคู่เดิมหูพี่ดูเก็บบทเอาไว้ดีกว่าตัวยูเนียร์อะไรแบบรู้ว่าจะเรียนยาอีสิวันเราเวียนบูรีเขาเด้อแล้วเราไปรู้แบบพี่ๆถ้าเจ้าดีตัวไลน์เอามีมากกว่าพี่มาพี่ได้ด้วยดีรู้ว่าจะเรียนเลยเจ้าพี่ดูเรียกแต่ไหนเนี่ยนี่พี่จีบูบูรู้เลยสวัสดีจ้าเราเลยพี่จะเอาเนาะเอาไป